ကျွန်တော်လည်းမျိုးလေးတဝမ်းရှိရပြေးစပါပြီဗျ။ဟုတ်ကဲ့။ဒီကားလေး။ဒါပဲ။လောင်းတယ်လောင်းတယ်။ဟေး။ဝင်ရောင်းနဲ့ထူရတော့ကောင်းတယ်နော်တို့ကုံနေတော်တော်ကောင်း။အဲ။ကျွန်တော်လည်းဒီကလာခဲ့တယ်။ဒီကဝင်ရောင်းနဲ့ဒီဘက်ဝင်ဝင်ပဲတော့တော့ဒီမှာဟေးလာအော်ရှယ်ပေးထားတဲ့ဘူကြောဟုတ်ခဲ့ပါဗျလာအော်ပါဗျမန်ချောင်းစပက်ပါဟောစပက်ရာဒီဟောစပက်ဟေးလာပါခန်းနာကြီးကောင်းတယ်နော်ကြောက်ကြောလည်းကောင်းတယ်နော်ဟေးလာကောင်းပါဗျနှစ်ဖက်လုံးကောင်းပါတယ်ဘေးကမိမတန်တဲ့အတားမျိုးလေးလားဟုတ်တယ်ပါမျိုးမျိုးလေးတန်ပါဗျဟုတ်ခဲ့ပါTemperature အပအပူကြီးများနေရဲ့ကွာတို့အပေးတာပေါ့ညတော့ကျွန်တော်အပူကြီးများနေလို့အဲဟိုပါလေးတက်လိုက်အောင်မယ်အရာအပူကြီးလေးဟိတတယ်လို့နော်နေပူထဲမှာလွတ်လိုက်တယ်တို့လတ်အောပါဗျကောင်းတယ်နော်ကြောက်ကြောက်လဲတော်တော်ကောင်းပါတယ်သူအာဖိုက်ဆက်သူပါအဲ့တော့အားမရှိဘူးဓမင်းမသားရဲဘူးမသားသေးဘူးဟာကျွေးလိုက်ကြအောင်ကြောက်ကြောက်လဲတော်တော်ကြီးကောင်းပါတယ်ဟဲ့လက်အောပါဗျဝေးပါတယ်ရင်းရင်းစိတ်ဆုံးတော့ရှင်ရိတ်ကိုလည်းတော့ဒီပါစိတ်ဆုံးတော့ဟုတ်တယ်ပါဟုတ်တယ်ပါရင်းရင်းစိတ်ဆုံးတော့ဟုတ်တယ်ဝေးပါတယ်တော့ကြောက်စားလို့ဝေးတော့ပါတယ်ဟေးအမေတော့တို့ကျော်ကျော်ကျော်မရဘူးလို့ကောင်းပါကောင်းပါရဲ့အဲရှိုင်းစပော့ကြီးဟာကောင်းပါတယ်နော်ကျော်ကျော်လဲပြီးရောက်ကန်တော့ပါလေဗျာနာမည်ခေါ်ပေးပါရှိုင်းစပော့အာကသာကြီးဟုတ်ကဲ့ပါဗျာအမကြီးမင်္ဂလာပါဗျာပထမဘွဲပဲရှိပါသေးတယ်ဟုတ်တယ်ဗျာပထမဘွဲပါပဲဗျာကျောက်ကျော်ပထမတမတ်ရရှိသွားပါပြီဗျ1လပ်ပါတဲကြီးဘယ်လောက်ရှိလဲမသိပါဘူးဗျကျွန်တော်တဲကြီးတွေကျွန်တော်မမေးပါဘူးဗျနော်အေးအားပါ1လပ်1လပ်ပါဗျကျောက်ကျော်တမတ်တက်သွားပါလေကောင်းပါရဲ့နော်ကျောက်ကျော်စားပဲလို့ဟာဟာပါဗျကျူးလက်ပါဗျကောင်းပါရဲ့တော်တော်တော်ကြီးကောင်းတယ်ကိုမကန်တော့ဘူးလားကိုမကန်ပါဘူးပြကျွန်တော်ကန်ရမလို့တမတ်တော့ရပါမလို့ဝမ်းလက်ပါဗျဟောရေအကုန်ဝပင်းလားမဟုတ်ပါဘူးဗျဂုံကြီးပါဗျဂုံကြီးပွဲပါဗျာဂုံကြီးပွဲပါဗျာကဲကောင်းတာလို့ကိုကြောင့်ဟုတ်တယ်အကိုရဲ့ចောင်းလိုက်ရဲ့ဖန်ကောင်းခဲ့ပါဘူးတန့်တူးလက်ပါဗျာဟုတ်ဗျာရပါတယ်ဟုတ်ဗျာဝေးဝေးပါရဲ့နော်ညောင်းနေပါဆောင်းမနော်3စစ်ပါဗျာလိုင်းကျပါနော်ခဏလေးအတွင်းမှာအမှတ်ကြီးကအဲ့လိုတက်တော့ပါဘူးကိုစစ်ပါဗျာ36ရောက်36တမိုင်းပြည့်တယ်ဟုတ်ပါဘူးဟာဆိုင်ဆိုင်ပြည့်ပေါ့တော့ဘာလဲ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 ဟုတ်ကဲ့ပါ5 set ပါဗျ set over set over ဗျ set over ချောင်းမတူရောပါဗျခုနကကျွန်တော် line လေးကျသွားလို့ပါနော် line လေးကျသွားလို့ပါဗျ set over set over ဗျချောင်းမတူပါဗျ
喂吧嘞。八干了嘛了，八干不了吧？这边够便宜，十二八边，超卖对吧？八嘞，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 高呢？照旧嘞。7-4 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 7-4来你得少你的，你少你的交代员，别吧，别。啊！7 over 呀，没2 over 呀， 7 over， 也这个雷人干的要你吧？哦，来个的来接吧 ，sorry 吧，别这种，干嘛嘛呢？碰我 hit 的比嘛，看那零的 hit 的多了。7 over， 马高了雷的吧？7嘛 ，OK 吧？叫叫一千多万的表，叫叫一千多万的表，7嘛表。啊，叫叫也不得的吧？喏，啊，不过也不得的，明儿一边喏，明儿一边这边够水了。现在没拿吧？对不对？俺们没拍的，俺们没拍的，那跑了，那跑了，那。哎，7嘛？不录播哥。哦，我那带路说话。兄弟不？没干的。看那碰个布匹架吧，看那东西的。俺瞧不过那点东西，就我嘛。OK 吧，别。接下来先闭门，留着天马的。来没搞木兰？你好这边，就那困难了，来加包路吧，别。来加包路吧，别。哎，7嘛，别。叫叫什么？叫叫什么？满江困难嘛，别。哎，7嘛，别。高内哟。满江也是飘出，来7嘛，别。97嘛，别。哎，老板娘。啥呗？黄总，黄总，高点咯，300包吧，喏。你都不会洗了，我包也没洗过，别进来了，不洗了，洗吐回来了，再给我们做。不用了，谁拿了？拿了，好漂亮。那7嘛，别叫叫7嘛，满江困难嘛，宝贝。那7嘛，别。哦，过来这啊。7嘛，别。quarter 不会杀比了 ，quarter 不会杀的，来人血比了 ，quarter 那兄弟只有血比加宝呢。
One seven, oh my god! Two seven, my dear. Two seven, my dear. Okay, okay, but we're going to leave. Shama, when San Juan Calabria. Two seven, my dear. Three seven, my dear. Thirty-seven, my dear. Okay, ပထမပွဲကြောက်ကြောနိုင်ရရှိတော့ပါတယ်နော်ပထမပွဲကြောက်ကြောနိုင်ရတော့ပါတယ်โอเคပါနောက်ပွဲသေးုံကိုလည်းလွှင့်ပေးပါမယ်ဗျာလိုက်လွှင့်ပေးပါမယ်ဗျာမင်းလည်းလောက်နားမယ်နားမင်းလောက်နားပြီးရင်